Swiss Bob Beno Ma, a top Beno Rita, Vitamin Harada, Nazo Bawi Mari. ချက်ချက်ညက်ညက်တင်ယူဖို့ဆွိုင်းစပေါ်နဲ့အားရီချီစားစုမင်္ဂလာပါရှင်ဒီတနေ့တာတွင်ရရှိထားသမျှလှုပ်လှုပ်ရှားရှားနိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးကြပါမယ်ကမ္ဘာအကောင်ဆုံးဘောလုံးသမားစုအတွက်စကားတင်3ဦးစည်ရင်ထွက်ပေါ်လာပါပြီကမ္ဘာအကောင်ဆုံးဘောလုံးသမားစုတွေအတွက်နောက်ဆုံးအဆင့်စကားတင်3ဦးကိုထုတ်ပြန်ရမှာရောဘတ်လီဝင်ဒေါစကီလီယိုနယ်မက်ဆီနဲ့ခရစ်စတီယာနိုရော
ဒီဇင်ဘာ25ရက်နေ့မှာထုတ်ပြန်ခဲ့ပြီးအခုတော့နောက်ဆုံးအဆင့်3ဦးစစ်ထုတ်လိုက်တာပါ။ရော်နယ်ဒိုနဲ့မက်ဆီတို့ကတော့ပြီးခဲ့တဲ့ဆယ်စုနှစ်အတွင်းတီးဆုကိုအလဲကျရယူခဲ့တယ်လို့ဆိုရလောက်အောင်အောင်မြင်ခဲ့သူတွေပါဒါပေမဲ့ဒီနှစ်အတွက်ဆုရမယ့်သူအဖြစ်တော့ပိုလန်လက်ရွေးစင်တိုက်စင်မှုလီဝင်ဒေါစကီကရေပန်းအစားဆုံးဖြစ်နေပါတယ်လီဝင်ဒေါစကီဟာပြီးခဲ့တဲ့ရာသီမှာဂျာမန်ကလပ်ဘိုင်ယန်မြူးနစ်နဲ့အတူပြည်တွင်းမှာရောဥရောပမှာပါအောင်မြင်မှုတွေအလီလီစုကူးခဲ့ပါတယ်လီဝင်ဒေါစကီဟာဖီဘာကမ္ဘာအကောင်းဆုံးဘောလုံးသမားဆုကိုမျှော်လင့်မိကြောင်းဝန်ခံပေမဲ့ရော်နယ်ဒိုမက်ဆီတို့နဲ့ပြိုင်ဆိုင်ရတာတကယ့်ကိုမလွယ်ကူကြောင်းလဲဝန်ခံခဲ့ပါတယ်ဖီဘာရဲ့အကောင်းဆုံးဆုဆိုတာဟာဘောလုံးသမားတိုင်းအတွက်အိမ်မက်တစ်ခုဖြစ်လိမ့်မယ်လို့လည်းသူကဆိုပါတယ်။မူလကကတ်ယောဂါကြောင့်ဘောလုံးပွဲအချို့ရပ်ဆိုင်းခဲ့ရလို့ပြီးခဲ့တဲ့ရာသီကဖီဘာအကောင်းဆုံးဆုမချီးမြှင့်တော့ဘူးဆိုပြီးကြေညာခဲ့ပြီးကမှဆုံးဖြတ်ချက်ကိုပြန်လည်ပြင်ဆင်ပြောင်းလဲခဲ့ရပါတယ်။2020ပြည့်နှစ်အတွက်ဆုရရှိသူကိုဒီဇင်ဘာ18ရက်ကျရင်အတည်ပြုထုတ်ပြန်သွားတော့မှာပါ။ပြိုင်ကားမိလောင်နာကိုတီတီငိငိတုံ့ပြန်ခဲ့တဲ့ရီဂိုနန်ရဲ့သတင်းနဲ့ဆက်ချင်ပါတယ်ဖော်မြူလာ1ကမ္ဘာချန်ပီယံဟောင်းခီမီရီဂိုနန်ဟာအဘူဒါဘီမှာအဆန်းမောင်းနှင်နေတော့ကားမိလောင်မှုနဲ့ကြုံခဲ့ရပါတယ်အသက်42နှစ်ရှိပြီဖြစ်တဲ့ဖာလာနိုင်ငံသားဟာ2009ခုနှစ်တုန်းကဖော်မြူလာ1ကမ္ဘာချန်ပီယံဘွဲ့ကိုဆုခူးနိုင်ခဲ့သူပါသူဟာလက်ရှိမှာတော့အဖာရိုမီရိုအသင်းကိုကိုစားပြုပြီးရှင်းပြိုင်နေပါတယ်ဒီဇင်ဘာ17ရက်ကပြိုင်ပွဲအကျိုးအဆန်းမောင်းနှင်မှုအနေနဲ့ Yas Marina ကွင်းထဲမှာလေ့ကျင့်နေတော့ Regonan ရဲ့ကားအင်ဂျင်မှာမီးစလောင်ခဲ့ပါတယ်။ Alfa Romeo အသင်းတာဝန်ရှိသူတွေကသူတို့ရဲ့ကားမောင်းသမားစီဆက်သွယ်ပြီးချက်ချင်းကားတွေကထွက်ဖို့အဟစ်တတိပေးခဲ့ပါတယ်။ Regonan ကကားရပ်လိုက်တဲ့အချိန်မီးကကားနောက်ပိုင်းကိုယ်ထဲမှာပမာဏတော်တော်များများဆွဲလောင်လာခဲ့ပါပြီ။ပြိုင်ကားကွင်းလုံခြုံရေးဝန်ထမ်းတယောက်ကမီးသတ်ဆေးဘူးနဲ့အပြေးလွှရောက်လာပြီးမီးသတ်ခဲ့တယ်လို့ Regonan ကိုယ်တိုင်ကဆေးဘူးကိုယူပြီးကိုယ်တိုင်ပတ်ဖြန်းမီးနှိမ်ခဲ့တာကိုလည်းတွေ့ရပါတယ်။အခုဖြစ်ရကြောင့်ပြေးလန်းကိုအလန့်နီပြပြီး10မိနစ်လောက်ပိတ်ထားရတယ်လို့စီးမြင့်နေအရာရီဂိုနန်အနေနဲ့ဒီသတင်းပတ်ကုံပြိုင်ပွဲကြရင်အေးအေးယူမှုတစ်ခုခုနဲ့ကြုံရနိုင်ပါတယ်ပရိသတ်တွေကတော့ကားမီးလောင်ချိန်မှာရီဂိုနန်ရဲ့သွေးအေးအေးနဲ့တုံ့ပြန်မှုကိုချီးကျူးနေကြပါတယ်လွန်ခဲ့တဲ့နှစ်ပတ်လောက်ကလည်းဘာရိန်ဂရင်းပလီပြိုင်ပွဲမှာပြိုင်ကားတစ်စီးနှစ်ပိုင်းပြတ်ထွက်ပြီးမီးလောင်ပေါက်ကွဲခဲ့ပါသေးတယ်အဲ့ဒီဖြစ်ရမှာလည်းပြိုင်ကားသမားရိုမေးခရော့စ်တင်ဟာပုံးဖက်တန်းရအနေအချင်းလောက်ပဲရရှိခဲ့ပြီးအသက်ရှင်လွတ်မြောက်ခဲ့ပါတယ်နောက်ဆုံးအနေနဲ့ပရီးမီးယားလိချန်ပီယံဆုကိုမန်ချက်စတာယူနိုက်တက်စိန်ခေါ်နိုင်ကြောင်းဆိုရှာပြောခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ။လက်ရှိဘောလုံးရာသီမှာမန်ချက်စတာယူနိုက်တက်အသင်းဟာပရီးမီးယားလိချန်ပီယံဆုကိုဆုခူးနိုင်စွမ်းရှိတယ်လို့မန်နေဂျာအိုလီဂန်နာဆိုရှာကပြောကြားခဲ့ပါတယ်။ဥရောပချန်ပီယံလိပြိုင်ပွဲအုပ်စုအဆင့်ကနေဆော့ဆော့စီစီထွက်ခွာခဲ့ရပြီးပရိသတ်တွေရဲ့ဒေါသတကြီးဝေဖန်မှုတွေခံနေရချိန်နော်ဝေးသားမန်နေဂျာကအခုလိုမှတ်ချက်ပေးခဲ့တာပါ။United ဟာတရားသည့် Premier League မှာအဝေးခွင့်အလုံးနိုင်ပွဲရထားပေမဲ့အိမ်ဝင်း၅ပွဲမှာတပွဲနိုင်ပြီး၃ပွဲရှုံးထားလို့အမပေးစရာရဲ့အဆင့်၅နေရာကိုရောက်ရှိနေပါတယ်။အဲ့ဒီပွဲစဉ်တွေထဲမှာ Tottenham Hotspur ကို6-9နဲ့အရှုံးကြီးရှုံးခဲ့ရတဲ့ပွဲလဲပါဝင်ပါတယ်။ Solskjaer တာဝန်ယူတဲ့ကာလတစ်လျှောက် United ရဲ့ရလဒ်တီဟာခံမှန်းရခံနေပြီးပုံမှန်ဆွမ်းဆောင်ရည်ကိုလည်းမထိန်းသိမ်းနိုင်ခဲ့ပါဘူး။ဒါပေမဲ့ Solskjaer ကတော့ United လိုအသင်းမျိုးဟာဘယ်အခြေအနေဖြစ်ဖြစ် Champions ဆုဖလားကိုမျှော်မှန်းထားတဲ့ကြောင့်ပြောပါတယ်။ပြီးခဲ့တဲ့300ဒီမှာလီဗာပူးမန်ချက်စတာစီးတီးတို့နဲ့ရှင်ရင်ယူနိုက်တက်ဟာတော်တော်ကိုပြတ်ကျန်နေခဲ့ကြောင်းဒါပေမဲ့အခုရာသီမှာချန်ပီယံဆုကိုယူနိုက်တက်ကပိုပြီးလက်တွေ့ကျစိန်ခေါ်လာနိုင်မှုမျှော်လင့်ကြောင်းအထူးသဖြင့်နှစ်တကူကာလနောက်ပိုင်းအသင်းမှာပိုပြီးတိုးတက်လာမယ်လို့ထင်ကြောင်းဆိုရှာကဆိုပါတယ်အရေးကြီးတာကပွဲတိုင်းကိုစားလောင်စိတ်အပြည့်နဲ့အနိုင်ရအောင်ကြိုးစားသွားဖို့ဖြစ်ပြီးတော့ပွဲတိုင်းနိုင်နေမယ်ဆိုဆုဖလားဟာပြေးမလွတ်တာတေချာကြောင်းဆိုရှာကပြောခဲ့ပါတယ်ယူနိုက်တက်ဟာဒီဇင်ဘာ12ရက်ညပိုင်းမှာမန်ချက်စတာဒါဘီပွဲစဉ်အနေနဲ့စီးတီးကိုအိမ်ကွင်းမှာလက်ခံရှင်ပြိုင်ရအောင်မှာပါ။တနေ့တာတွင်မှာရရှိထားသမျှလှုပ်လှရှားရှားနိုင်ငံတကာအကစားသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးမှုကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ Swiss Pop Benno မှာအခြားပင်တို့တွေထက်ဗိုက်တာမင်နဲ့အာဟာရဓာတ်များစွာပါဝင်ပါတယ်။ချက်ချင်းမြတ်မြတ်တင်ယူဖို့ Swiss Sport နဲ့အားရချေးကြစို့